ပြစ်တွေငါပြန်ပေးဆက်တာဒါကြောက်စရာမဟုတ်ဘူးဟုတ်ကဲ့ငါတခါလေးအပြတ်ပြောလိုက်ဒီလိုနဲ့ပြန်ပြီးအလုံးလုံးဖို့အစီအစဉ်ငါမှလုံးဝမရှိဘူးမင်းတယောက်လောက်ကတော့အေးအေးဆေးဆေးနေလို့ရမဟုတ်ဘူးဦးလေးကဦးလေးရဲ့သားရဲရာရှိတရားဆိုတော့ကျွန်တော်နဲ့ပတ်သက်တဲ့ပြဿနာတွေကຫນွယ်လာလို့ရှင်အဲ့ဒါသူ့ကိုထိခိုက်မှာစီဟောခင်ဗျားလို့နေလားသမီးလေးတော့ဇီးရကြမ်းလာရွယ်ဟုတ်တယ်အိရှိပန်းဦးမှာလေးပန်းထုတ်ဖို့တက်တယ်ဖန်နေပါ့မယ်အဲ့ဒါမျိုးသမီးရာအဖေကိုခေါ်ဖို့အဖေလမ်းလျှောက်ရင်လိုက်ခဲ့မှာပေါ့ရှင်ဒီမှာဘာလုပ်နေရလဲဟောအဖေကပါဘူးအကိုမိတ်ဆွေအိမ်လိုက်ရှာနေဟာဒီအိမ်များလားလို့ကြည့်ဘာလဲကျွန်တော်လုံးဝမမှတ်ဘူးကျွန်တော်သူ့ကိုအန္တရာယ်ပေးမဲ့သူလားလို့တော့ထင်တယ်